မန္တလေးကျုံပေးမှာတရင်ကျွတ်မိထုံးပွဲတော်ကျင်းပပြုလုပ်မယ့်အကြောင်းကိုတင်ဆက်ပေးပါမယ်။မင်္ဂလာပါပရိသတ်ကြီးရေမန္တလေးမြို့လို့ပြောလိုက်တာနဲ့မန္တလေးကျုံနဲ့နန်းမြို့ရိုးအလှကိုပြည်မြင်မိကြမယ်လို့ထင်ပါတယ်။မန္တလေးကျုံနဲ့နန်းမြို့ရိုးဟာဆိုရင်မန္တလေးမြို့ရဲ့စက်တရီကိုစောင့်ခြင်းပေးနေတဲ့ပုံရိပ်ဖြစ်ယုံသာမကပဲမြမတို့ရဲ့ဂုံယူစရာတစ်ခုလည်းဖြစ်ပါတယ်။မန္တလေးမိုးရဲ့အီးများများရာသီဥတုနဲ့အတူကျုံပေးတလျှောက်တင်းပြတ်နေတဲ့ပန်းခရီးရနံတို့ကလည်းလာရောက်အပန်းဖြေလဲပတ်သူတို့ကိုစိတ်ကြိမ်နှံ့မှုပေးစွမ်းနိုင်တာလည်းဖြစ်ပါတယ်။မကြမီအချိန်တွင်မှကြားရောက်လာတော့မဲ့သတင်းကျွတ်မိထွန်းပွဲတော်ကမြမလူမျိုးတွေရဲ့မြမရိုးရာတလေးတစ်ခုလည်းဖြစ်ပါတယ်။မြမတနိုင်ငံလုံးကသတင်းကျွတ်မိထွန်းပွဲတော်ကိုသတင်းကျွတ်လာပြည်နေမှာကျင်းပပြုလုပ်ကြပြီးတော့နှစ်စဉ်တစ်တိုင်းရိုးရာမပြတ်ကျင်းပပြုလုပ်တဲ့ပွဲလေးလည်းဖြစ်ပါတယ်။မန္တလေးမြို့မှာတော့ဒီနှစ်2024ခုနှစ်ရဲ့သတင်းကျွတ်မိထွန်းပွဲတော်ကိုမန္တလေးကျုံပေးမှာသတင်းကျွတ်မိထွန်းပွဲတော်ကျင်းပပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။မြမရိုးရာသတင်းကျွတ်မိထွန်းပွဲတော်ကိုမန္တလေးကျုံပေးတလျှောက်မှာစီကားတိုင်းမြိုက်စွာကျင်းပသွားမှာဖြစ်တယ်လို့ပွဲတော်ဖြစ်မြောက်ရေးကော်မတီကနေသိရပါတယ်။သတင်းကျွတ်မိထွန်းပွဲတော်ကိုသတင်းကျွတ်လာပြည်နေမှာကျင်းပသွားမှာဖြစ်ပြီးပြည်သူတွေပျော်ရွှင်စွာပါဝင်ဆင်နွှဲနိုင်ဖို့နဲ့စီကားတိုင်းမြိုက်စွာကျင်းပနိုင်ဖို့အတွက်စီစဉ်ဆောင်ရွက်နေတယ်လို့ဆိုပါတယ်။ဒါအပြင်သတင်းကျွတ်မိထွန်းပွဲတော်မှာတည်တချင်းတွေနဲ့အေခန့်ဖျော်ပြမှုတွေမြမရိုးရအစားအသောက်တွေအပါအဝင်စတုတီတာကျွေးမွေးအေခန့်နာတွေနဲ့အခြားအစီအစဉ်တွေကိုလည်းထည့်သွင်းကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့နှစ်ကလည်းမြမရိုးရာသတင်းကျွတ်မိထွန်းပွဲတော်ကိုမန္တလေးမြို့နန်းမြို့ရိုးနယ်ကျုံရီပင်ကြားရတနာဘုံဥယျာဉ်မှာကျင်းပပြုလုပ်ခဲ့တယ်လို့လည်းသိရပါဗျ။